အားလုံးပဲမင်္ဂလာပါရှင် RV ကနေကြိုဆိုပါရစေဒီနေ့မှ Begin ဒါမှမဟုတ်ဖခင်တူဦးရဲကသားသမီးကိုထိန်းကျောက်ရတဲ့အခါမှာကင်တွယ်ဖြည့်ရှင်းတဲ့နီးလေးတွေကိုပြောပြပေးသွားကြပါတယ်ရှင်ကျမတို့ဒီနေ့ခေတ်မှာ Single Family Home လို့ခေါ်တဲ့မိခင်တယောက်တည်းဒါမှမဟုတ်ဖခင်တယောက်တည်းကနေသားသမီးကိုထိန်းကျောက်တဲ့အခါမှာအပေးယူတွေလုပ်ရတယ်ဆိုတဲ့အကြောင်းသဘောတူညီမှုတွေရယူရတယ်ဆိုတဲ့အကြောင်းကျမတို့ပတ်ဝန်းကျင်မှာမိဘတွေစီကနေကျမတို့ကြားနေမြင်နေရတာပါအိမ်နောက်စုတစ်ခုမှာမိခင်မရှိတော့လို့ဒါမှမဟုတ်ဖခင်မရှိတော့လို့မိဘနှစ်ပါးစလုံးရှိပေမဲ့လို့တူဦးကအရက်သေးစားတောက်စားလို့မူရစ်ဆေးဆွဲနေလို့ဒါမှမဟုတ်တူဦးကရဝေးမှာလုပ်ငန်းတာဝန်တွေကိုတောပြီးတော့ထမ်းဆောင်နေရလို့အဲ့ဒီလိုအကြောင်းကြောင်းတွေကြောင့်တူဦးတယောက်တည်းကမိမိရဲ့သားသမီးကိုပြုစုဆောင်ရှောက်ပြိုးထောင်ရတာတွေကိုတွေ့နေရတာပါအဲ့ဒီလို single family home မှာသားသမီးလေးတွေကငယ်လေးတွေဆိုရင်တော့ပြုစုပြိုးထောင်ရတာလွယ်ကူပေမဲ့လို့14နှစ်15နှစ်အရွယ်ရောက်လာရင်တော့တတော်ကိုခက်ခဲလာပါတယ်ဘာဖြစ်လို့လဲဆိုတော့သားသမီးကသူ့ဘဝမှာသူ့ဘာသာသူရပ်တည်နိုင်ဖို့အပြင်လောကကြီးတွေကိုထွက်လာကြတယ်တို့ဘဝအတွက်နီးလန့်တွေရှာမယ်ဆွမ်းဆောင်မယ်ဆိုပြီးတော့ငငယ်ရွယ်ရွယ်နဲ့ရွေးချယ်လာတတ်ကြပါတယ်အထူးသဖြင့်မိခင်တူတွေကဒီ family မှာထိန်းကျောက်ရတဲ့အခါမိခင်ကဉာဏ်ပညာရှိမဲ့မိခင်ဆိုရင်တော့မိမိရဲ့သားမိမိရဲ့သမီးဘာဖြစ်ချင်လဲဘာလုပ်ချင်လဲမိခင်တရားအနေနဲ့ခက်ခဲနေမယ်ဂယုဏမေတ္တာရှိထားပြီးတော့အတတ်နိုင်ဆုံးစီစဉ်ပေးတတ်ကြပါတယ်ဒါပေမဲ့လို့ဖခင်မရှိတဲ့ family မှာဆိုရင်တော့တားယောက်ျားလေးက14နှစ်15နှစ်ရောက်လာပြီယောက်ျားပိတာတဲ့ဖိုးဟော်မုန်းဖိုးတဘာဝနှိုးဆွလာပြီနှိုးထလာပြီဒီလိုနှိုးဆွလာတဲ့အချိန်မှာအပြင်လောကအကြာဘာမှမသိပေမဲ့လို့မိခင်ကိုထားပြီးတော့အပြင်လောကကိုထွက်သွားတတ်ကြတယ်ဒီလိုအချိန်မှာမိခင်ကတားယောက်ျားလေးကိုထိမ့်သိမ့်ပိတတ်မယ်ဆိုရင်တော့စာဥစာပေးဖတ်တာတို့ရုပ်ရှင်တို့ဂီတတို့အားကစားတို့မိမိသားသမီးဝါဒနာပါရကိုဆွဲဆောင်ပြီးတော့စိတ်ပါအောင်ခေါ်ဆောင်သွားလို့ရနိုင်ပါတယ်မိခင်အတွက်အင်မတန်မှခက်ခဲစေတဲ့အချိန်စစ်ပြက်စေတဲ့အချိန်တွေလည်းဖြစ်ပါတယ်တချို့ single family home တွေမှာကြတော့ဖခင်တဦးရဲ့ကသမီးကိုကြီးပြင်းလာအောင်ပြုစုပြုထောင်ရတဲ့အခါမှာတိတိတတ်တာကြီးမပြည့်စုံတော့ပါဘူးဒါပေမဲ့ဖခင်နဲ့သမီးဆိုတော့ဆက်နွယ်မှု relationship ကနည်းနည်းဝေးကွာသွားတဲ့သဘောဖြစ်ပေမဲ့လို့ဖခင်နဲ့သမီးယုံကြည်မှုတွေအပြည့်ရှိမယ်ဆိုရင်တော့လုံလောက်တဲ့အင်အားတွေရှိတဲ့အတွက်ကြောင့်မလို့သူတို့ကိုဒီလောက်ရတဲ့အခြေအနေကောင်းနိုင်ပါလေအဲ့ဒီလိုပါပဲမိခင်နဲ့သမီးဆိုရင်တော့အတိုင်းအဆမရှိပါတော့အင်မတန်မှအဆင်ပြေပါလေဒါပေမဲ့တားနဲ့ဖခင်တို့ရဲ့ single family home မှာဆိုရင်တော့တားနဲ့ဖခင်ကဘယ်လိုrelationship ပေါ့နော်ဆက်ရွယ်မှုရှိနေတယ်အရွယ်ရောက်လာတဲ့14နှစ်15နှစ်သားအတွက်ဖခင်စီကနေတားတရမျောလင်းတလောက်ဖြစ်မလာတဲ့အခြေအနေဖြစ်နေပြီလားဖခင်မှာလိုအပ်ချက်တွေရှိနေသလားတားတရအတွက်ခွန်အားတွေမပေးနိုင်တော့ဘူးလားတားတရရဲ့ရင်ထဲမှာခွန်အားရှိတဲ့ဖခင်တရဖြစ်စေခြင်းနဲ့မဖြစ်လာခဲ့ရင်တော့ဒီသားဟာအင်မတန်မှစိတ်တက်ကြတဲ့ကလေးတရဖြစ်သွားနိုင်ပါတယ်ဖခင်တရားအမိနဲ့အားပေးတိုက်တွန်းပေးမယ်ခွန်အားတွေပေးနိုင်မယ်ဆိုရင်တော့ဒီသားတယောက်အတွက်အားရှိစရာတွေဖြစ်လာပါလေဒါပေမဲ့လို့ဖခင်ဆိုတာကစီကံနဲ့အုတ်ချွတ်တတ်တဲ့သဘာဝရှိတယ်။နိုင်လို့မင်းထက်မလုပ်မိဖို့တော့လိုတာပေါ့တော့သားတယောက်ကိုပြစ်ဒဏ်ပေးတာမျိုးမလုပ်မိစေဖို့မြတ်မြတ်တတ်တယ်ဆိုရင်တော့သားကလည်းကျေနပ်မယ်ဖခင်အနေနဲ့လည်းရည်ရွယ်ချက်တွေကိုအကောင်းဆုံးရနိုင်ဖို့ဆင်ခြင်ရပါမယ်ဖခင်တရားဆိုတာကတော့သူရဲ့ကိုယ်ပိုင်နီးလန်းလေးတွေနဲ့ရှာကြမ်းပြီးတော့ပြုစုပြုထောင်ပေးမှာပါမိခင်တယောက်တည်းတားကိုပြုစုပြုထောင်ရတဲ့အခါမှာ over protected လို့ခေါ်တဲ့လိုအပ်တာထက်ပိုးပြီးတော့ဖြည့်ဆည်းပေးမယ်ကာကွယ်ပေးမယ်တားရဲ့ရှေ့မှာမမမမရပ်တည်ပေးမယ်ဒီလိုမိခင်တွေလည်းရှိပါတယ်ဖခင်ဆိုရင်တော့တားမင်းလှုပ်ရှင်လာလို့တားရဲ့ဘေးမှာအဖေရှိတယ်ဖခင်တရားအမိနဲ့အဲ့ဒီလိုပြုစုပြုထောင်တာကြမ်းကျင်ကြမ်းတမ်းပေမဲ့တားကိုဖြည့်ဆည်းရတော့မရောက်ပါဘူးဖခင်တရားလူကျင်တာကတားစီမှာရှိတဲ့အရေးအသေးတွေပေါ်ထွက်လာဖို့ထုတ်ဖော်နိုင်ဖို့ပဲဖြစ်ပါလေဖခင်ရဲ့ဆန္ဒတွေကတော့လူတိုင်းမှာခွင့်အရေးရှိတယ်တားကိုလည်းအဖေကအထူးခွင့်အရေးပေးထားတယ်မိမိကိုမိမိထိမ့်သိမ့်တတ်မှမိမိရဲ့ဂုဏ်သိက္ခာတက်မယ်
တန်ဖိုးရှိတဲ့အလုံမျိုးလုံးမမိမိဘဝကတန်ဖိုးရှိမယ်လို့လမ်းညွှန်ပေးထားတတ်ကြပါလေ။ဓမ္မသာမိခင်နဲ့တားပဲဖြစ်ဖြစ်မိခင်နဲ့တမီးပဲဖြစ်ဖြစ်ဖခင်နဲ့တားပဲဖြစ်ဖြစ်ဖခင်နဲ့တမီးပဲဖြစ်ဖြစ်ဘယ်လိုဆက်နွယ်မှုမျိုးမှမစိုး single family home မှာအုတ်ထင်းရမယ်သူကစူးစမ်းပြီးတော့တာဝန်ယူပေးမယ်အပေးအယူလုပ်ပေးတိုင်ပဲဆိုရင်တော့ကြရှုံးမှုတွေလည်းမရှိနိုင်တော့သလိုမကောင်းတဲ့မအောင်မြင်တဲ့မိဘတွေဖြစ်လေထင်ကြရစ်အသက်ရှင်ကြရစ်မှာမဟုတ်ပါဘူးဆိုတာကို message ပေးရင်နဲ့နှီးကုန်းချုပ်ပြစီရှင်နားဆင်နေတဲ့သူတွေအားလုံးဘေးပရာတွေကင်းကွာကြပါစေလို့ကျွန်မဆုမွန်ကောင်းတောင်းလိုက်ပါတယ်ကျွန်မကကျူလီယက်ကျူကျူခင်ပါရှင်ကျွန်မတို့နောက်ပတ်တူပါလဲပြန်ဆုံကြရအောင်ပါ